Acecook ဒီနေ့ Acecook ရန်ကုန်စက်ရုံအတွင်းမှာဗားရီအသစ်ရှိနေထွက်ရှာကြပါစို့ပုံစံသစ်နဲ့ရိုးရာဟင်းခောက်ဆွဲကြောင့်အခုတော့လူတိုင်းပျော်ရွှင်စွာခံစားနိုင်ပြီလေပိုစေးချိုကစားကောင်းမြေရိုးရာဟင်းခောက်ဆွဲခုပေါ့ခုပေါ့အခုပဲ MPT ဖုန်းဝင်ဖြစ်ဖို့ရှလွတ်နဲ့ရိုးရာခောက်ဆွဲတို့ဒီမှာကန်ဆန်းစို့